အားလုံးမင်္ဂလာပါခင်ဗျာ Listeners Heaven Channel မှာကြိုဆိုပါရစေကျွန်တော်ကတော့စာဖတ်သူတူရတင့်ဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ဖတ်ပြမှာကဆရာကြီးမဟာဆွေရေးသားထားတဲ့စောရတပင်းဝတ္ထုထဲမှာဝတ္ထုတို့တစ်ပုဒ်ကိုဖတ်ပြမှာဖြစ်ပါတယ်စောရတပင်းပလိဆောင်တော်တို့ကစောရတပင်းဤခိုးတန်တိုက်တန်နှစ်လခန့်မကြာရသဖြင့်ဘာများဖြစ်နေသလဲမမာ၍ပင်ပန်းနေသလားနေကိုထွက်၍ကြံစီနေသလိုဟုအမျိုးမျိုးတွေ့တော်နေကြလေတယ်။စုံတော်ဝတရားကနိုင်ငံရေးကောင်းဆောင်များစုပူသောလူငယ်များနမကြီးစာရေးဆရာများ၏အနေအထိုင်အသွာအလာကိုအမြဲချောင်းမြောင်းရသူများဖြစ်လေတယ်။တပြင်းအတွက်မှတပြင်းပဲထွက်သည်ဟုပြောဆိုနိုင်ရန်အထူးခဲရင်ရာခိုးတန်တိုက်တန်မကြမှစဉ်စားစားပြူလာကြလေတယ်။ဥအောင်မြင်ကဆရာဝန်ဦးတင်စွေအားတပြင်းတော်လဲဖြစ်ရမယ်။သို့မဟုတ်တပြင်းနှင့်အဆက်အသွယ်ယဉ်နီဆောင်တော်လဲဖြစ်ရမည်ဟုယုံကြည်သူဖြစ်ရာဦးတင်စွေရဲ့အသွာအလာကိုသာအငဲခတ်၍နေလေတယ်။ဦးတင်စွေမှာနေသူဆေးကူဟုတခါတရံ၃လရက်ရန်ကုန်မှပျောက်သွားရာဦးအောင်မြင်ကခြေရာခံ၍လိုက်လေရှိလေတယ်။တနေ့တာ၌ကဦးတင်စွေကမိမိရဲ့ဆေးတိုင်မှကားနဲ့ထွက်ခွာသွားသည်ကိုဥအောင်မြင်တေးတေးကြာကြာမြင်သဖြင့်နောက်ယောင်ခံ၍လိုက်သွားလျာဥတင်စွေဤကားကဘုံကြီးလန်းတံတားများစီသို့သွား၍နေသည်ကိုတွေ့ကြလေတယ်။ဥတင်စွေကားရပ်၍ကြည့်ရှုသောအခါကားပေါ်တွင်ဥတင်စွေမပါတော့ဘဲဒရိုက်ဘာတဦးတည်းသာဥတင်စွေကြိုက်လက်ကပြန်လာမည်ဖြစ်ပြီးကြိုးဆိုရန်လာရောက်ကြောင်းနှင့်ပြောဆိုသည်ကိုကြားရလေတယ်။ဥအောင်မြင်ကားစိတ်မကြေမနက်နှင့်ပြန်လာလေရာမိမိလက်ထောက်ဆောင်တော်တို့ကဦးတင်ဆွေအားမိယထာဘူရာယုံဒုတိယရွဲတွင်တွေ့ကြောင်းဘဲသွားမလဲဟုမေးမြန်းသောအခါဘကူသွားမည်ပြောကြောင်းနှင့်အစီရင်ခံရာဘကူဌာနသို့တယ်လီဖုန်းဆက်ပြီးမေးမြန်းကြည့်လေတယ်ဘကူဌာနမှစုံစမ်းပြီးလျှင်ဘကူတို့ရန်ကုန်ကမြည်သည့်ဆရာဝန်မျှမလာကြောင်းနှင့်ပြန်ပြောသောအခါဦးအောင်မြမဦးတင်ဆွေ၏အကြံအစီကိုမတွေးတအောင်ဖြစ်၍နေလေတယ်။နေအစီရင်ခံစားများမှလည်းအရေးတကြီးဖတ်ရှုစဉ်းစားနေလေတယ်။တရနေရခံကြသောအခါဦးတင်စွေကရန်ကုန်သို့ရောက်ရှိနေပြန်လေတယ်။ဦးတင်စွေမှာအောက်လတော်အမတ်ဘီလက်ပြန်ဆရာဝန်ကြီးလည်းဖြစ်အစိုးရပိုင်းနှင့်လည်းအပေါင်းအသင်းဆန်သူဖြစ်သောကြောင့်ဦးအောင်မြင်မှာဦးတင်စွေအားပြောင်ပြောင်ကြီးလိုက်လံစုံစမ်းခြင်းမပြုဝင်ပဲမိလောက်မှဖမ်းမိဟုအမြဲချောင်းရွေနေလေတယ်တနင်္လာတနေ့၌ကားတစ်စီးကကန်နာလမ်းရှိငွေဆက်ကူလဲသောရုံးရှိသို့ထိုး၍ရပ်လေတယ်အစိုးတောင်ရှိပဝါအုပ်ပေါင်းရွှေကိုင်းမြန်မြန်နှင့်အသက်30ကျော်ခန့်လူတစ်ယောက်ကငွေတိုင်ရုံးထဲသို့ဝင်သွားပြီးလျှင်15မိနစ်ခန့်အကြာ၌ပြန်၍ထွက်လာကကားပေါ်သို့တက်ရောက်ထွက်ခွာသွားလေတယ်ထိုအတွင်းအခြားကားတစ်စီးရောက်လာကတဝဲလုံးကြီးတကလက်အင်ဂျီနဲ့အသက်40ခန့်လူကြီးတယောက်ရောက်ရွေ့လာကငွေဆက်ကူလဲသောရုံးထဲသို့ဝင်ရွေ့သွားလေတယ်ခုနကဒီမှာလာတာဦးတင်ဆွေမဟုတ်လားဟုတ်ပါရဲ့ဘာကိစ္စများရှိလို့ပါလဲဦးအောင်မြင်ကတကလက်အင်ဂျီအတွင်းကစုံတော့တစိ့ကိုအမှတ်မဲ့ပြပြီးနောက်သူဘာလာလောက်တာလဲငွေဆက်ကူရာတန်နဲ့စေတန်ငါးချက်တန်တွေလဲသွားပါတယ်ဘယ်လောက်ဖိုးလောက်များလဲတဆယ်တန်2000ဘူးငါးချက်တန်1000ဘူးလဲသွားပါတယ်။ကျေးဇူးတင်ပါတယ်။ဦးအောင်မြင်ကငွေဆက်ကူရုံးမှထွက်လာပြီးလျင်ဦးတင်ဆွေအဖဲကြောင့်ငွေဆက်ကူများလဲသွားသည်ကိုအမျိုးမျိုးစဉ်းစားလေတယ်။သို့ရာတွင်ဉဏ်ထွက်မလာဘဲစိတ်ရှုပ်သည့်ထက်ရှုပ်ပွေ၍နေလေတော့တယ်။သို့ရာတွင်ဦးအောင်မြင်ရဲ့စိတ်ရှင်းပေသောသတင်းတရက်ကိုသတင်းစာများတွင်ဖတ်ရှုရလျာထိုအခါကျမှဦးတင်ဆွေရဲ့ပြုမူပုံများအတိတ်ပဲပေါ်လာလျက်တပြင်းဒီလဲ၎င်းရဲ့အခါကောင်းအခွင့်ကောင်းကိုလက်မလွတ်ဖဲကြာကြာနာနာအသုံးချနေချောင်းကိုပုံမူနားလည်၍လာလေတယ်။သတင်းစာရှိအဆိုပါသတင်းကိုလည်းတေးကြစွာစဉ်စဉ်စားစားနဲ့ပြန်လည်ဖတ်ရှုနေမိလေတယ်။တောတထီများတတိပြုရန်ငွေဆက်ကူအရေးတော်ပုံကျွန်ုပ်တို့သတင်းတောက်ထံမှကျွန်ုပ်တို့သတင်းစာတွင်ငွေဆက်ကူနှင့်စာတိုင်ရုံးတို့မြန်မာပြည်အတွက်နောက်ထပ်ရိုင်းနှိပ်ထားသောအင်္ဂလိပ်စလုံးများအတွက်ရှေ့ဘက်ကစာနီနှင့်ပါသောငွေဆက်ကူများကိုပေါ်ပြခဲ့ကြောင်းယခုတစ်ဖန်
တောနယ်များတွင်အဆိုပါအင်္ဂလိပ်စကားလုံးများကိုအမိပြု၍လိန်လယ်မှုတစ်ခုဖြစ်ပေါ်နေကြောင်းအမှုဖြစ်ပုံမှာရွာတော်တတိဟုဆိုလောက်သောကျောင်းသားရဲ့ကကြီးဦးဖိုးလူရဲ့အိမ်သို့အသက်30ကျော်ခန့်အရမြင့်မြင့်နှင့်မွန်းမွန်းရီရီလူတယောက်အထယ်များရောင်းရန်ရောက်လာသည့်ဆိုကြောင်းအထယ်များစီတိတ်၍စေတန်ဆက်ကူတစ်ချက်ကိုထုတ်၍ပြီးသောအခါအဆိုပါအထယ်တဲကလက်မခံမဲနေသည့်ဆိုကြောင်းအထယ်တဲကပြောပြသည်မှာဝေးဆက်ကူများကရက်လွန်နေပြီဖြစ်ကြောင်းယခုအိန္ဒိယနှင့်မြန်မာပြည်ခွဲခွာပြီးဖြစ်၍တစိကောင်းနှင့်ငွေဆက်ကူများကိုကမျိုးစီတုံးကြကြောင်းတစိကောင်းများကိုမိသည့်နေရတွင်လဲရမည်ထိုနေ့ကကြော်လွန်သွားလျင်မတုံးနိုင်ဟူသောအစိုးရကြော်ညာကိုထုတ်ပြသေးသည့်ဆိုကြောင်းတစိကောင်းများတွင်ဘာမှဟူသောစလုံးများနှိပ်ထားရာဥဖိုးလူထံတွင်ထိုတစိကောင်းများရှိနေသဖြင့်ယုံကြည်နေကြောင်းတဖန်ငွေဆက်ကူများတွင် Legal Tender in Burma Only ဟူသောစလုံးများကိုရိုက်နှိပ်ထားမှသုံးနိုင်ကြောင်းထိုစလုံးများမပါသောငွေဆက်ကူတို့ကရက်လွန်နေပြီဖြစ်၍မသုံးရတော့ဟုပြောပြသည်ဆိုကြောင်းဥဖိုးလူမှာအဆိုပါစလုံးမပါသောငွေဆက်ကူ30တန်5000ဘိုးခန့်ရှိရာမှိုင်းတွေချ၍နေသည်ဆိုကြောင်းအထည်သည်မှအပြောကောင်းသူဖြစ်၍ကြားလာအောင်ပြောဆိုပြီးလျှင်မိမိကအင်္ဂလိပ်စလုံးကိုစွန့်၍ထက်ကသုံးဆွဲမိ။ဦးဖိုးလူကအလျှော်စင်းနှင့်ရောင်းဟုပြောဆိုသဖြင့်ငွေ5000ကို1000နှင့်တည့်သွားသည်ဆိုကြောင်းဦးဖိုးလူကမြို့ပေါ်သို့ရောက်၍စုံစမ်းသောအခါအင်္ဂလိပ်စလုံးအပေါ်မပါသောငွေစက်ကူများကတုံးနိုင်ကြောင်းသိရှိရသဖြင့်၎င်းအားလိန်လေ၍သွားသောအထယ်တဲကိုဌာနသို့တိုင်တန်းထားကြောင်းအထယ်တဲကိုမူကားယနေ့တိုင်ဖမ်းဆီးခြင်းမရှိသေးကြောင်းဥပောင်မြင့်ကဖြစ်နိုင်လိန်နိုင်သောနီလန်းဖြစ်သဖြင့်တပြင်းပင်လုံမီဟုတွေ့တော့ကတပြင်းရဲ့အခါအခွင့်ကောင်းယူတတ်သောဉာဏ်ကိုချီးမွမ်းဟန်ရှိလေတယ်။သို့ရာတွင်ဤကိစ္စဤလိန်ဤကမြမပြည့်အရရက်တို့ပြန့်နှံ့သွားပါကလူအများနှင်နာမည်ဖြစ်သဖြင့်စုံတော်မင်းကြီးနှင့်ခေါင်းချင်းရိုက်ခါတိုင်ပင်ကြလေတယ်။နောက်ဆုံးတွင်ဤငွေကိစ္စကိုမြမပြည့်ရှိမြို့နယ်များမှတဆင့်တကြီးများသို့အမိန့်ထုတ်ဆင့်လျေကြီးရွာသားများနားလည်မည်ဟုမြမပြည်ထရေးအတွင်းဝန်ကြီးယုံတို့အကြံပေးလိုက်ကြလေတယ်။ထို့အတွင်းမှာပင်အထက်၌ဖော်ပြခဲ့သောသတင်းနှင့်ပတ်သက်၍နောက်ထပ်သတင်းတစ်ခုသတင်းစာများတွင်ဖတ်ရှုကြရပြန်လေတယ်။ငွေဆက်ကူအရေးတော်ပုံလိန်လေသူမှာတခိုးကြီးစောရာတပြင်းဖြစ်နေသည့်ဆိုကြောင်းကျွန်ုပ်တို့သတင်းတော့ထံမှကျွန်ုပ်တို့သတင်းစာတွင်ကျောင်းတကာဦးလူကြီးအလိန်ခံရပုံကိုဖော်ပြခဲ့ကြောင်းရှိခုတဖန်အထေသေးဤထံမှစားတဆောင်ရသည်ဟုပလိဌာနသို့တင်ပြထားရာနိုင်ငံကျော်တခိုးကြီးစောရတပြင်းဖြစ်နေသဖြင့်အာလုံးအံအားသင့်၍နေကြကြောင်းတပြင်းရည်သည်ဆိုသောစာမှာအောက်ပါအတိုင်းဖြစ်ကြောင်းကျောင်းတကာကြီးခမညာကျွန်တော်သည်တခိုးသာဖြစ်ရာရှိခုမူကားကျောင်းတကာကြီးအားလိန်လေသွားရသဖြင့်ဝမ်းနည်းပါသည်တို့ရာပဲကျွန်တော်ဤရွယ်ချက်မှာမည်သည့်နည်းနှင့်ရရလူချမ်းသာများထံမှငွေရအောင်ကြံစီဖို့ရှိပါသည်ယခုကျောင်းတကာကြီးစီမှာလဲအလွယ်ဆုံးနည်းဖြင့်ငွေ4000အမျက်ယူခဲ့ပါသည်ကျောင်းတကာကြီးဤစိတ်တွင်ထိုငွေများကိုလူလိန်သွားချေပြီးငါသည်လူလိန်ခံရလေချင်းဟုဝမ်းနည်းကအာဟုသောစေတသိက်နှင့်ရှင်၍အကျိုးမရှိဖြစ်တတ်ပါသည်တို့ရာတွင်ထိုငွေများကိုတိုင်းသူပြည်သားအကျိုးများအောင်လှူလိုက်ခြင်းဖြစ်သည်ဟုအာဟုသောစေတသိက်မဖြစ်အောင်ဥပတ္တိပင်ပဝင်ချုပ်ငင်းခြင်းမှုပြောင်းလဲစေလိုပါသည်ကျွန်တော်သည်သူတထူးဤငွေကိုခိုးရသည်ဖြစ်စေတိုက်ရသည်ဖြစ်စေလိန်၍ရသည်ဖြစ်စေကျွန်တော်၏အကျိုးအတွက်အသုံးမချပါစင်ရဲသားလူအများအတွက်အသုံးချလေရှိပါသည်ကျောင်းတကာကြီးများကျောင်းဆောက်ဖျားတဲ့သည့်အတွက်တာတုခေါ်ပါသည်တို့ရာတွင်စာကြည့်လိုက်အမျိုးသားကြောင့်စေယုံစသည်တို့ကိုဆောက်လို့လှူဒန်းလျင်လဲကုတူရပါသည်စင်ရဲသားများလည်းငင်းအကျိုးခံစားရပါသည်ယခုကျွန်တော်လိန်သွားသောငွေမှာတောရွာများတွင်ဝမ်းဆွေးပညာတတ်နေသောကြောင့်ကလေးများမတည်တင်မဲအမြောင်များတည်ဆုံးရာမြမပြည်ရှိမိန်းကလေးများအားအခမဲ့ဝမ်းဆွေးပညာသင်ကျောင်းဖွင့်လေသင်ကြားပေးရန်ဝမ်းဆွေးပညာသင်ကျောင်းဆောက်လို့ဖို့ဖြစ်ပါသည်စိတ်ထားပြောင်း၍တာထု3ချိန်ကောင်းကောင်းခေါ်ပါတော့ခမညာစောရတပြင်း
အခြားသူကိုမစိုးထားပြီးအလွန်အင်အရေးကြီးသောဥအောင်မြင်ပင်အထက်ပါသတင်းစာတွင်ဖော်ပြတဲ့ဖပင်းရဲ့စာတမ်းပေးတံကိုပြုံး၍ကြည့်ရှုနေလေတယ်။ဆိုင်းယာပြည်ရဲ့ရည်ဌာနမှလည်းစုံတော်ဘက်ကအကြံပေးသည့်အတိုင်းတောတကြီးများထံဆင့်ဆိုရန်ကိစ္စကိုတလခန့်စဉ်စားနှောင့်နှေးနေရာထို့အတွင်း၌တောတတိ145ဦးခန့်အလိန်ခံရလေတယ်။ဥအောင်မြင့်မှလည်းစုံတော်များ၏အကူအညီဖြင့်တပြင်းသွားမည်ထင်သောမြို့နယ်များသို့လိုက်လံနေရာတပြင်းကတဏီယာတွင်အထဲသည်တဏီယာတွင်စဘာပွဲစားတဏီယာတွင်ဘာဘူကလားတဏီယာတွင်တရုတ်လိုစသဖြင့်ရုပ်ပြောင်းရုပ်လွှဲအလုတ်ပြောင်းအလုတ်လွှဲနှင့်လိန်လဲနေသဖြင့်ခြေရာခံ၍မရနိုင်ပဲတပြင်းလုံးသမျှကြီး၍နေရမည်ကဲ့သို့ဖြစ်၍နေလေတယ်တို့ရာတွင်ဆိုင်းယာပလိတ်များမှကြီးနန်းစာများကပလိမင်းကြီးရုံသို့ရောက်ရှိလာကပလိမင်းကြီးမှတဆင့်စုံတော်ဘက်သို့ရောက်ရှိလာလေတယ်။ထိုကြီးနန်းများအရလူလိန်ကမြဝကျွန်ပေါ်အရများမှထွက်ခွာသွားပြီးဖြစ်ကြောင်းများလဲပါလာလေတယ်။တဖန်မိရထားလန်းတလျှောက်မှလဲကြီးနန်းရိုက်လျာဖြူးမှကွက်လက်ရွာတွင်ငွေဆက်ကူ2000ဘူးလိန်သွားပါသည်။ပြွန်တစားကွက်လက်ရွာတွင်ငွေ5900ကျော်ဘူးလိန်သွားပါသည်။တောင်ငူကွက်လက်ရွာတွင်ငွေ3000ကျော်ကိုပါသွားပါသည်ဤကဲ့သို့ကြေးရွာနှင့်တကွငွေဆက်ကူအလိန်လဲပုံများကိုပါထတ်တူထတ်မြကြီးနန်းများကိုဖတ်ရှုကြရလေတယ်နောက်ဆုံးကြီးနန်းမှာဦးအောင်မြင်ဂယုဆိုင်လောက်အောင်ဖြည့်ရွေနေလေတယ်ပကူးကွက်လက်အသက်30ကျော်အရမြင့်မြင့်လူတစ်ယောက်ပကူးတွင်ဆင်းသည်သူ့လက်ထဲတွင်တရေအိတ်ကြီးတစ်လုံးပါသည်လိုက်လံဆောင်လမ်းရာဘဲပြောက်သွားသည်မသိရန်ကုန်သွားကားများဖျားကြီးဘက်သွားကားများကိုအဆောင်ခိုင်းထားရာမိသည့်ကားစီမြမလာကြောင်းမြို့တွင်း၌လည်းမရှိတော့ကြောင်းရန်ကုန်ကွက်လက်ပလိတ်စာတင်ရှိသမျှလူခွဲ၍အနည်းဆုံးပကိုးကြီးရွာများလှုပ်တကြီးများစီဧည့်သည်များရှိမရှိစုံစမ်းခိုင်းအလင်းအမြန်အစီရင်ခံရမည်ဥပောင်မြင်ကားအသက်ရှူများမှားမတက်ကြီးနန်းများဆောင်စားနေရလေတယ်ဒီတချီ၌တပြင်းကိုလက်ဘူးလက်ကြမိကနောက်နောက်ကတပြင်းမမိခဲ့သမျှတခါရဲနာမည်ရမည်ဖြစ်သဖြင့်ရွာတရွာစည်းချသောတပြင်းတရင်ကိုငယ်မြန်ကြားရပါစေဟုဆုတောင်းဟန်ရှိလေတယ်။ငားနာရီခန့်ရှိသောအခါကြေးနန်းတစ်ဆောင်ရကြပြန်လေတယ်။ပကိုးကွက်လက်ရွာတွင်အဖိုးကြီးဧည့်သည်တယောက်ရှိသည်အသက်60ကျော်အရမြင့်မြင့်အနည်းအထိုင်ထူးသည်ဟန်လိုက်ရမလား DSPရန်ကုန်ကွက်လက်မဖန်းထားနှင့်ရန်ကုန်ပလိများလာခဲ့မည်ရွာကအပြင်မထွက်ရန်အဆောင်ထား IGP ဦးအောင်မင်းကပလိမင်းကြီးထံမှနောက်ဆုံးကြေးနံကိုဖတ်ရသည့်နှစ်တပြိုင်နက်ဝမ်းမြောက်ဝမ်းသာဖြစ်ကပကိုးရာဇဝတ်ဝန်ညွန်ကြားသောရွာသို့အပြေးသွားရောက်လိုက်လေတယ်ကြေးနံများမှနနက်9နာရီမှအသွားပြန်ပို့ရွေနေရာညနေ3နာရီခန့်တွင်ပလိမင်းကြီးနှင့်စုံတော်မင်းကြီးရဲ့အမိန့်အရစုံတော်9ယောက်ပလိအရာရှိ4ဦးအမှုရန်30ခန့်ဘတ်စကားကြီး2စီးဖြင့်ပကိုးစီတို့ဦးတည်ပြီးထွက်ကြလေတယ်။ရန်ကုန်မှပကိုးတို့ကားကိုတနာရီကျော်ခန့်မောင်းရရာအသင်ဆောင်နေသောပလိများနှင့်တွေ့နေ၍ဧည့်သည်ရှိသည်ဆိုသောရွာသို့ပြေးကြပြန်လေတယ်။ထိုရွာသို့ရောက်သောအခါရွာထွက်ပေါက်ဟုသမျှပလိများတနတ်ကိုစီနှင့်ဝိုင်းရန်စောင့်ချက်စီပြီးလျင်ဦးအောင်မြင်နှင့်စုံတော်9ဦးပလိအရာရှိများပကူးရာဇဝတ်ဝန်နှင့်ဝန်ကလေးများဆက်ရာဇဝတ်အုပ်များပါရွာတွင်းသို့ဝင်ကြလေတယ်။ရှေးဦးစွာတကြီးအိမ်သို့သွားပြီးနောက်ဧည့်သည်အဖိုးကြီးတဲသည့်ဆိုသောအိမ်ကြီးတစ်ဆောင်စီသို့သွားကြပြန်လေတယ်။အောက်ထပ်တွင်အစီကံများရှိပြီးအစီကံတယောက်အားခေါ်ယူမေးမြန်းရာဧည့်သည်အဖိုးကြီးမှယခုတွင်ရွာဖုံးကြီးကျောင်းစီသို့ထွက်သွားပြီဟုစကားမဆုံးခင်ပင်ဦးအောင်မြင်ကအစီကံအားခေါ်လျက်ကျွာကျောင်းရှိရာသို့စုံတော်လေးဦးနှင့်အတူသွားကြလေတယ်။ဖုံးကြီးအားလျင်မြန်စွာဝတ်ချလျက်ဖုံးကြီးဖေဟာဒီမှာအဖိုးကြီးတယောက်မလာဘူးလား။ဘာကိစ္စလဲတကားတို့ပေါ့မဲ့မေးနေတာတော့။တပည့်တော်တို့အစိုးရဘက်သားတွေပါ။အရေးကြီးလို့ပါဖေဟာ။ဟဲ့ဟဲ့အဖိုးကြီးဟာသူတော်ကောင်းဟဲ့။တင်မသူ့ဘယ်မှာလဲဖေဟာငြင်းငြင်းမိန့်တော်မူပါ။အခုတင်သွားတယ်။ကွန်းတရားညက်တော်မရှိသေးဘူး။သင်းမိုင်းတစ်ထဲဧကတိတစ်ထဲတောင်ဝိထု၅ချက်နဲ့ငါးစီကိုကတ်သွားသေးတယ်။ဦးအောင်မင်းကဟ
ဘုံကြီးဤစကားကိုဆုံးအောင်နားမထောင်နိုင်ပဲဘုံကြီးအားဝှက်မြမချနိုင်အတင်းဆင်းပြေးသွားလေတယ်ရွာပေါက်တွင်စောင့်နေသောပလိများကိုလည်းအပြေးကလေးစုံစမ်းနေရာတောင်ဘက်တွင်စောင့်သောပလိများထံမှအသက်60နီးပါးဥပြီးဆွတ်ဆွတ်ဖြူသောဘုံကြီးတစ်ပါးနှင့်ကြောင်းသားငယ်တစ်ယောက်ထွက်သွားကြောင်းပြောဆိုကြလေတယ်အဲ့ဒီအကောင်မဲမင်းတို့သူ့ပစ္စည်းတွေစစ်မကြည့်ဘူးလားအင်းရီကလည်းရပရေရီလည်းတွန့်နေမှုဆရာအထင်လွဲတာပါတကယ်သူတော်ကောင်းကြီးပါခါတော်မတန်ရှာဘူးတဲ့အားရဲ့အကောင်လေးကိုဘယ်လောက်ကြာပြီလဲ5မိနစ်လောက်ရှိပြီဆရာအိတ်မကြာသေးဘူးဟာ5မိနစ်ဆိုနည်းတဲ့အချိန်လားကြိုးစားသမျှပြီးရောကွယ်ဥပ္ပံမင်းရဲ့ချူတန်ပါအောင်ညီးတွားသောအထံကပလိများအားတစ်ဖက်သို့လှည့်၍ပြုံးစေလေတယ်ဥအောင်မင်းလည်းအဖိုးကြီးတဲကိုတော့အိမ်သို့ပြန်လာရာအင်းရှင်အဖိုးကြီးများအားငွေတထောင်အနုကျန်းစီးသွားကြောင်းမအောင်နိုင်အောင်ပါဇက်ပိတ်ထားပြီးမှရှ िख ုကတော်သွားကြောင်းအစီကံများလည်းအိမ်ပေါ်မတက်ရဟုအမိန်ပေးထား၍မတိလိုက်ရကြောင်းများပါပြောဆိုကြရာဦးအောင်မင်းကနှစ်ဖူးကခြွေများကိုတတ်ချရင်းကျွန်တော်အထင်သာဒင်းနဲ့အတိုင်ဖြစ်တာပဲဦးရှိတပြင်းဖုံးကြီးရောင်ဆောင်၍လွတ်သွားပုံကိုရှင်းပြရာအာလုံးအံ့အားသင့်၍နေကြလေတယ်သူအခိုက်ကျောင်းသားငယ်တယောက်အားပလိတယောက်ကဆွဲခေါ်၍လာရာဦးအောင်မင်းကပြပြတလဲဖြင့်ဒီကောင်လေးတာဒီကောင်လေးတာဟုတ်တယ်ဖုံးကြီးခေါ်သွားတာဒီကောင်လေးပဲဟဲ့ကောင်လေးလာစမ်းဒီဖုံးကြီးနဲ့ဘယ်မှာတွေ့တယ်လဲကျုပ်အရင်မွေးအိမ်နားမှာနေတော့ဖုံးကြီးတပါးကဟဲ့ကောင်လာစမ်းငါကပ်ပြီးရမပါလို့ဒီဝတ္ထုကမ်းမြေမျိုးတဲလိုက်ခဲ့နှင့်ငွေတစ်ချပ်ပေးမယ်လုံကြီးဝယ်ဖို့ပေးမယ်ဆိုပြီးခေါ်သွားတယ်နောက်ပဲသွားလေရွာတော်မတ်တော်တော်ဝေးတော့နေအဲ့ဒီငွေယူတော့ဒီစာကိုတကြီးပေးလိုက်ဆိုပြီးပြန်လှည့်လိုက်တယ်ပူ၍စာရွက်ငယ်တစ်ခုကိုထုတ်ပြေးပေးလိုက်လေတယ်အာလုံးဖတ်ရှုကြည့်ကြရာမဟာမိတ်ကြီးကိုအောင်မြင်အကြံကောင်းတော်လဲအလားနှောင်းပြီးကောဒီအဖိုးကြီးငွေ၁၀သိန်းလောက်ချမ်းသာပါတယ်ကျုပ်ယူသွားတာလည်းပါသေးတယ်ဝမ်းဆွဲကြောင်းအတော်မှုတာရုခေါ်ရန်ဖြစ်ပါတယ်အခုမမီရင်နောက်မမီတော့ဘူးဆိုတာအထူးပြောဖို့မလိုပါတပြင်ဦးအောင်မင်းကစာရွက်ကိုခြေ၍ပြစ်လိုက်ရာအခြားသူများမှကြောင်တောင်တောင်နှင့်ဦးအောင်မင်းအားကြည့်ရှုနေကြလေတယ်သူရိယာမဂဇင်းစက်တင်ဘာလ1938ခုနှစ်နားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ